ချက်ပေးခဲ့တာရှိတယ်အဲ့တော့ first pick သူ့အတွက်ရွေးမလားမဟုတ်ကန်အတွက်ပဲ hero မျိုးရွေးချက်ထားမလားကြည့်ရမှာပေါ့နော်လက်ရှိ matter changes မှာလေအဲ့ဒီ assassin jungle လေးတွေတော်တော်ပြန်ထုတ်လာကြတယ်ဟာရဘူဆာလည်းတော်တော်လေး strong လာတာကိုတွေ့ရတယ်အဲ့အဲ့ဒါလေးတော့ရှိရပါတော့ Guinevere first pick ဖြစ်ပါတယ်MYTHIC အနေနဲ့ Guinevere ကိုသူတို့ဒါ jungle ကန်ကြီးချေထားအတိုင်းပဲသုံးလာဒါမှမဟုတ်ရင် roaming အတွက်ကိုသုံးလာအမျိုးမျိုးဖြစ်နိုင်တယ်နော်အနည်းဆုံးတော့အများ flash pick တွေကိုအကောင်းဆုံးချပြနိုင်တဲ့အသေးနဲ့မှာတော့ MYTHIC ကတော့အမြဲပါနေကြပြပြသိလားအဲ့ဒါကြောင့်မို့လို့ first pick တိုင်းရုံးနဲ့သွားမှာလေရုံးလာကျွန်တော်ဒီနေရာမှာ EHP လာဂျန်ဂလာလာမသိရသေးဘူးပေါ့နော်အာဒီဟာကတော့လေကန်ဂွနာဗီယာဖြင်းပို့ရခိုင်တော့နည်းနည်းလေးပုံများမယ်လို့ထင်တယ်ဘာလို့လဲဆိုအရှေ့ပိုင်းမှာဇီဒီသုံးသွားတာအသိမတွေ့တလို့ပဲအဲ့ချက်ရှိရနော်အဲ तू က support roaming နေပါဆော့တာဆော့ရနေမှာပိုကောင်းနေဆိုတော့လေဂွနာဗီယာ pick က Justin ဒါမှမဟုတ်ကျွန်တော်ကန်ပဲတည်ချာတော့ရှိတယ်ပေါ့နော်ဟုတ်တယ် Guinevere mid လဲထွက်လာနိုင်ချေရှိပဲပေါ့နော်ကဲတစ်ဖက်မှာဆိုရင်တော့ Bini အတွက်ကိုဟာ Bruno ရွေးချယ်ထားပြီးတော့အတွက်ကို Novaria လေးရွေးချယ်လာပါတယ် Novaria က Starlight ထွက်လာတာနော်အဲ Starlight ထွက်ထားတယ်တော်တော်လေးလည်းလှတယ်ပေါ့နော်ကဲတစ်ဖက်ကဆိုရင်လည်းအဲနောက်ထပ်ထပ်ပြီးတော့တက်ပိ Nolan မှာအဲ့တော့ကန်လဲဒီနေရာမှာ Nolan ကိုရွေးချယ်နိုင်ခွင့်ရှိခဲ့တယ်သို့တော်သူဒီနေရာမှာ Durable Jungle ကိုအများသောအဖြစ်သွားလာပေါ့နော်စဉ်းစားခဲ့ရတယ်ပေါ့နော်နောက်ချက်ကတော့တစ်ဖက်ကတော့လုံးဝ Damage Type တွေသွားထားတယ်အဲလေခင်းကိုနည်းနည်းလေးဆွဲဆောင်တဲ့အနေအထားမျိုးလေးရှိထားတာပေါ့နော်နောက်ထပ် Dovaria Pick ကဆိုရင်လဲ Ruby Roaming Ruby Roam ဟုတ်တယ် Ruby Roaming ဆိုတော့သူတို့ရဲ့ Play Style မှာတစ်ခုရှိတာသူတို့ကဒီ Roaming ကို Tanky တိုက်ပြောထုတ်လေးအရင်မရှိရဖြစ်တဲ့အတွက်အာjungle assassin ထုတ်ဖို့အတွက်ကနည်းနည်းလေးတော့နော်မေ jungle tanky jungle ပဲပြန်ထွက်တာအများရယ်ဟုတ်တယ်အဲ့တော့ဒါမှမဟုတ် fighter jungle ပေါ့နော်အဲ့တော့ဒီဘက်မှာ dust တို့ဘာလို့ကတော့ assassin ကင်တာအရင်များရယ်ဟုတ်တယ်နော်ဒီနေရာမှာသူ fanny တို့ဘာလို့လဲကင်ချင်းကင်လို့ရတယ်လည်းအဲ့လိုမျိုးပေါ့နော်ဒီ update pass မှာလည်းနည်းနည်းလေး strong နေသေးရယ်ဆိုတော့လေဒီခါမှာသူက nolan ရွေးချယ်ထားပါရယ်အဲ့တော့နောက်ထပ်ပြီးတော့ကျွန်တော်တို့ justin တို့ဒီနေရာမှာထပ်ပြီး ruby gd တို့ရဲ့ offline နေရွေးချယ်မှုဟာကျွန်တော်တို့တစ်ဖက်က dust ရဲ့ buff တွေဘာတွေကိုဖျက်ဖို့အတွက်နည်းနည်းဒီ buff damage ပိုင်းဆိုင်ရာအရာပိုကောင်းတဲ့ hero တွေရွေးလာဖို့များတယ်ပေါ့နော်ဆိုတော့ကဲအခုလောလောဆယ်တော့3 pick တွေတော့ပြီးသွားပြီနောက်တစ် fourth ban အနေနဲ့ကဒီဘက်မှာ minotaur ban ထားတယ်အဲဒါဆို tiger ရောလွတ်နေတော့မယ် uranus ban နဲ့ diggy ban နဲ့ဆိုတော့ diggy ကလမဒီခေါက် franco မ ban ဘူးပဲဆိုတော့ကဲဘာကြီးထထွက်လာနိုင်သေးလဲကဲကြံရှိနေရလေးပြောရအောင်နော်တစ်ဖက်ကဆိုရင်ဘာကြီးကြံမလဲကျွန်တော် jungle mid laner ကိုလိန်ထွက်ပြီဆိုတော့ roma ကြံမယ် off lane ကြံမယ်ပေါ့နော်ဟုတ်တော့အဲ့တီးချင်လို့အဲဒီဘက်မှာ ruby ထွက်ပြီးသွားပြီဆိုမယ်ဒါကိုသူတို့ roomy ဟုတ်ချင်မှဟုတ်မယ်လို့ယူဆတာမျိုးလားဒီဂီထပ်ဘန်းလိုက်ပြီဆိုတော့လေဟုတ်တယ်ဟုတ်တယ်အဲ့ချက်ရှိရဘာဖြစ်လို့လဲဆိုတော့အရှိမကျွန်တော် lot ပွဲစဉ်တစ်ခုရှိရပေါ့နော်အဲ့ဒီနောက်ဆုံးဒါ grand final လောက်မှာ dd က off lane ကိုကျွန်တော် ruby ကိုင်သွားတယ်နော်အဲ့အဲ့ဒါလည်းတွေးခဲ့ဘူးတယ်အရှိ let's play arena ရဲ့ပွဲတွေတော်တော်များများပါလေကလေးတို့ဘာလို့ ਆ ဆိုရင် off lane ကို ruby ကိုင်တယ်အဲ့ဒီအခြေအနေမျိုးရှိခဲ့တယ်အဲ့တော့ဒီတစ်ခါအဲ့လိုမျိုး ruby dd ဟာကျွန်တော် ruby ကိုင်မှာလားဆိုတဲ့အတွေ့အမျိုးသူတို့ရှိထားပုံရတယ်ပေါ့နော်အဲ့ပေါ့ဟို ruby ကိုသူတို့ off lane သွားလိုက်မယ်ဆိုရင်အားတော့လိုမျိုးသိရမလားအဖန်တလိုင်းစတိုင်မျိုးတက်ခတ်တဲ့အဖန်တလိုင်းစတိုင်မျိုးလဲဆိုလို့အိုး belleric right belleric ပြနော် that's better surprise ပါပဲဒါကတော့ surprise belleric ကအမှန်တမ်းပြောရရင်နည်းနည်းလေး hidden sand နဲ့တန့်ထဲမှာတော့ပါတယ် hidden လောက်ခံထားရတယ်ပေါ့နော်အဲ့တော့ဒါ nolan နဲ့ပြန်ပြီးတော့ join မယ်ဆိုတော့အာ तू ကတော့ damage တွေတော့အများကြီးစားရမယ်ပုံစံတော့ပေါ်တယ်အများကြီးစားရမယ် baby sit ပေးမယ်ပေါ့နော်အဓိကကတော့များသောအားဖြင့်တော့ belleric player တော်တော်များများ baby sit ပိုင်းစားပို့ပြီးတော့ကောင်းနေဆိုတော့လေအဲ့တော့အနာကိုကတ်လာတဲ့ကောင်တွေကောင်းလို့အဓိကကတော့ပြဿနာပါလဲဆိုတော့အဲ့ mythic ရဲ့ strategy တစ်ခုမှာအများနဲ့အဲ့ off lane ဒီကျွန်တော်တို့နောက်ကรูปเนาะแบ็คแบ็ครูลาลาပြီးတော့ဒါแบ็คไลน์ကိုနှောက်တဲ့ပြဿနာမျိုးအများကြီးရှိရယ်ပေါ့เนาะအတင်းတော်တော်များအဲ့တန်ကိုခံရပြီးတော့အဲ့လို battery fail ไว้ပြဿနာမျိုးရှိရယ်ပေါ့เนาะအဲ့တော့ तू อ่ะဒီ backline หน้ามาပဲအဲ့လိုမျိုး baby sit ပုံစံကစားသွားမလားအဲ့ဒါကြည့်ရမှာပေါ့เนาะဒါ Bruno ဘာလို့หน้ามาပဲအမြဲနေပေးမလားကြည့်ရမယ်အဲ့တော့တစ်ဖက်ကတော့ယူထားတဲ့ပုံစံလေးอ่ะချိန်ွားတယ်ဗျာเนาะ sorry ပါဒါခုန Ruby မဟုတ် Tiger ရယ်ဗျာเนาะဒါဘယ်လိုပြောမလဲနည်း twist လုပ်ပြသွားမျက်လှပြသွားပထမဆုံးပွဲဆိုတော့တည်ရမလားဟာဟာ ruby မဟုတ်ဘူးကွာ tiger ရယ်ဆိုရင်ငါတို့ play တော့ ruby ပါတယ်နော်ဒီတစ်ခါကအဲ ruby တတိယ ruby ဖြစ်သွားပြီးတော့ justin ကတော့ဒီကမှာနာနာဖြစ်ပါတယ်
ไอ้ composition อ่ะตลอดเลยတော့ strong เนี่ยလို့ပြောလို့ရတယ်ပေါ့เนาะဒါ early game mid game တော်တော်လေးအဆင်ပြေရယ် late game အတွက်ကလည်း cloud ရှိရယ်ဆိုတော့လေဒီနေရာမှာလှုပ်ရှားမှုအပိုင်းဆိုင်ရာရတော့ဒါကျွန်တော်တို့ degree ရဲ့နဲ့ကျွန်တော်တို့ can ရဲ့ဒီ gravity ပေါ်မူတည်ပြီးတော့အပြောင်းလဲအများကြီးရှိတာနိုင်ရယ်ပေါ့เนาะကျွန်တော် last page ဒူးကူကျွန်တော် every pass မှာ buff ထားတော့ miss တာကြီးပဲဖြစ်ပါတယ်အာဒီနေ့ကတော့ coach ကလမအနေနဲ့အမတို့တကွက်ပြချင်တကွက်ပြတကွက်ပြသူရဲ့အမှန်တမ်းပြောရင်သူဟွာကလေသူဘာ strategy ပြန်ယူလိုက်တာလဲဆိုတော့ Gunavia ကိုပြန်ပြီးတော့ဒုက္ခပေးခြင်းလေဒါပေမဲ့ပြီးရင်ပြန်ထွက်သွားဖို့အရန်ခတ်သွားပြီဆိုတော့အထာမျိုးပါတိလာခုံဝင်လာလို့ရတယ်ဒါပေမဲ့ပြီးရင်ပြန်ထွက်သွားဖို့အရန်ခတ်သွားပြီဆိုတော့အထာမျိုးပါတိလာခုံဝင်လာလို့ရတယ်ဘယ်လာရစ်ရှိမယ်မင်းစစ်သားရှိမယ်ဒီအရေးတွေကျွန်တော်တို့ကလည်းဖြစ်ပြီးတော့ဒုက္ခပေးခြင်းလေဒါပေမဲ့ပြီးရင်ပြန်ထွက်သွားဖို့အရန်ခတ်သွားပြီဆိုတော့အထာမျိုးပါတိလာခုံဝင်လာလို့ရတယ်ဘယ်လာရစ်ရှိမယ်မင်းစစ်သားရှိမယ်ဒီအရေးတွေဂျားရီကနေပြန်ထွက်သွားဖို့အတွက်ကိုသူတို့မှာနည်းနည်းခက်ခဲလေဒါပေမဲ့သူတို့မှာအားနည်းချက်ပြန်ပြီးတော့ဖြစ်သွားနိုင်တာနာနာဖြစ်နေတယ်နာနာရဲ့မော်လီနာကိုဒါသူတို့အစုလိုက်ပြောင်းလိုက်မိသွားမယ်ဟုတ်တယ်မော်လီနာ place တွေဘာတွေကလဲကူတော်စင်မှာတအား powerful ဖြစ်နေတယ်ဆိုတော့လေโอเคကဲအဲ့တော့ဒီနေ့ MYTHIC versus FALCIN Resto ရဲ့ Battle 3 K1 လေးရတော့စတင်လိုက်ပြီဖြစ်ပါတယ် K1 ကို Custom နဲ့အတူတူတွားကြည့်လိုက်အောင်ကဲအဲ့တော့အလုံးမင်းနော်ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ဂျူဇူလိုက်ပါတယ်ဂျူဇူလိုက်ပါတယ်ဟုတ်ပါတယ်အဲ့တော့ဒီနေ့မှာတော့ဒါနော်ကျွန်တော်တို့ပထမဦးဆုံးနော် Upper Bracket မှာရှိနေခဲ့တဲ့ပွဲစဉ်လေးတွေကိုကျွန်တော်တို့တာဝန်ယူပြီးတော့စဉ်စဉ်တင်ဆက်သွားပြီးမှာကတော့ကျွန်တော် caster kit နဲ့တွေ့ပဲကျွန်တော် caster ဘဲဦးလိုပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဒါရှေ့မှာလဲ group stage တွေကတော့တကယ်အကျိတ်နေပွဲတွေအများကြီးပဲပြီးသွားတဲ့နောက်မှာတော့ကျွန်တော်တို့ဒါ playoff stage ဒါ Les Prairie Arena Carnival ရဲ့ဒါ playoff stage ကိုမှဒီနေ့ upper bracket ပွဲစဉ်တွေဆိုတော့အသင်းတိုင်းကလဲရှေ့မှာအများကြီးကျွန်တော်တို့ပြင်ဆင်လာပြီးတော့မှဒီလိုမျိုး playoff stage ပွဲစဉ်တွေမှာနောက်ထပ်အဆင့်တွေကိုပဲအသင်းတွေကတက်လန်းဝါနိုင်မလဲဆိုတော့တကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ခဏတော့ဆိုလို့ရှိရင်လဲဒါ drop pick တွေပါတယ်မြင်တွေ့ခဲ့ပြီးသွားပြီဗျာနော်ဟုတ်ပါတယ်အဲ့တော့အခုဒီလက်ရှိဒီ upper bracket မှာရှိနေခဲ့တဲ့ဒါဒီနေ့ရပထမဦးဆုံးပွဲစဉ်တစ်ပွဲအနေနဲ့ဆိုရင်တော့ဒါ MYTHIC နဲ့ Fagresto ရဲ့ပွဲစဉ်တွေကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက်ဒီကျွန်တော်တို့ Les Prairie Arena ဒီပွဲစဉ်မှာတော့เนาะကျွန်တော်အတင်းကြီးတွေအများကြီးပေါဝင်ရှင်ပြိုင်လာပြီးတော့ price boost ဆိုရင်လဲကျွန်တော်အများကြီးဟုတ်တယ် price နေကျွန်တော်3,500ဒီကျွန်တော်တို့ထပ်ပြီးတော့ပေးထားသလိုအဲနောက်ဆုံးဒီပြိုင်ပွဲနောက်ဆုံးနေ့ဒါ2ရက်ကိုလဲကျွန်တော်အပြင် offline event မှာကျွန်တော်နေဆက်လက်ပြီးတော့ကျင်းပပြီးတော့မှာဖြစ်ပါလက်တခြားတွေ့ဖို့တအားလုံးထပ်မှတ်ပြီးတော့ဖိတ်ခေါ်လိုက်ပါလေဒါပေမဲ့ဒီတစ်ခါကျွန်တော်ဒီ event day လေးကိုတော့အနှဲငယ်လေးပေါ့နော်ကျွန်တော် year လေးကတော့ changes လေးတော့ပြင်ပြီးတော့လုပ်ထားတယ်အဲကျွန်တော်ဒီ February တ24နဲ့25လေးမှာတော့ပြင်လည်ပြီးတော့ကျွန်တော်တို့ဒါ year လေးကတော့ပြင် change ထားပါတယ်ခင်ဗျာဟုတ်ပါတယ်ဒါလည်းဒီ La Chime Orient တွေအကုန်လုံးသိအောင်တစ်ချက်ပြန်ပြီးတော့ map သဘောပေါ့နော်အဲ့တော့ဟုတ်ပါတယ်လက်ရှိ game number 1မှာဒီနှစ်သင်းပစ်ထားတဲ့ drop air ရောတော်တော်လေးဒီ armor buy ရော damage buy နေရောမဆိုးတော်တော် strong နေ ali buy မှာလည်းဟိုမှာဒီ tyree ရဲ့ quinivia လိုမျိုးhero မျိုးနဲ့ထွက်လာတယ်ဆိုတော့ quinie jungle ပဲကန်နေတဲ့သွားဖို့တေချာသွားပြီဗျဟိုဘက်မှာတော့ကျွန်တော် miss တာတို့ပြီးတော့ဒီ bella rito ပေါ့ဒီတပွဲမှာတော့ပါလာတယ်ဗျနော်အဲတော့2024ရဲ့ပထမဦးဆုံးပွဲစဉ်တပွဲအနေနဲ့လည်းကြိုးစားလို့ရတယ်เนาะတကယ်လဲ price boost များနဲ့ပွဲစဉ်တပွဲမှာကျွန်တော်ရဲ့ဒီမြန်မာနိုင်ငံမှာရှိနေခဲ့တဲ့ဒီအသင်းအနေနဲ့ဒီဂျာရဲမှာလည်း player changes အများကြီးတော့ပြုတ်လုထားရတယ်ဗောနော် Falcon ဆိုလည်းပြန်ပြီးကြည့်မယ်ဆိုဒီပွဲမှာကျွန်တော်နှစ်သင်းဗောနော် Falcon Red Falcon Black ဆိုရင်နှစ်သင်းနဲ့ပြန်ပြီးရှင်းပြိုင်လာရတယ် MYTHIC ကတော့ဒီဂျာရဲမှာတော့အရင်နှစ်ကနဲ့ဒီနှစ်အတွင်းမှာတော့ဒါလူစီးရင် changes တွေဘာကြီးဘာမှမရှိဘဲနဲ့ပဲเนาะ DJ ဒါ analyst တယောက်လောက်ပဲတယောက်လောက်ပဲဒါ analyst အနေနဲ့ထက်ရောက်လာပြီးတော့ပဲเนาะကျွန်တော်တို့ဒါ MYTHIC ကတော့တည်ငြိမ်တဲ့လူစီးရင်နဲ့အတူဆက်လက်ပြီးတော့ပဲရှင်းပြိုင်နေသေးပါအဲ့တော့ဒီနေ့ဒါကျွန်တော်ပွဲစဉ်ဒီမှာဆိုလဲ9နဲ့2တင်းကနောက်တဲ့အပါရဲ့ upper bracket fight နဲ့ပွဲစဉ်ကိုဆက်လက်ပြီးတော့တက်လန်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့မှာရှင်ပြန်ရမယ်ပွဲစဉ်2ပွဲမှာရှင်ပြန်ရမယ်အတင်း4တင်းနေနေတော့အကောင်းဆုံးကြိုးစားမှတော့ရပါပဲเนาะဟုတ်ပါတယ်ခေတော့ပွဲစလာပြီ MYTHIC vs Falcin Rush 2ရဲ့ best of 3 series game number 1အဲ့တော့ကျွန်တော်right jab အနေနဲ့ပြန်ပြီးတော့သုံးလာတယ်ဒီဘက်မှာလဲ city ရဲ့ methoda တွေပါတော့ဒီပွဲမှာဘန်းခံလာရတယ်ဗောနော်ဆိုတော့သူ tiger နဲ့ပဲထွက်လာတယ်ကိုလေးရကြည့်မယ်ဆိုရင်လေ cloud bruno ဆိုတော့ late game ပိုင်းမှာလေဒီ hero နှစ်ကောင်လောကတော်တော်လေးစိတ်ချရတယ်တဲ့မှာတော့ပါတယ်ဗျဟုတ်ဟုတ်တဲ့တော့ dash ရမကင်းနှစ်ကောင်လောတက်စေတယ်ဒီကြားထဲမှာဒီမှာတော့နှစ်ကောင်ပြန်ပြီးပေးရမှာလား one for one ပြန်တစ် trade ထားရတယ်ဆိုပြီး right mid တကောကဲ damage ကြီးကြားထဲမှာတစ်ချောင်းဝိုင်းနေပဲ two for one ဗျအောက်မှာတော့ဆိုတော့ဒီနေရာမှာတော့ can နေနဲ့တော်တော်လေးကန်ကောင်းရတယ်ပဲပြောရမှာပဲဆိုတော့ tower damage ထိသွားပဲမဲ့သွေးနည်းနည်းလေးကြံနေတဲ့နောက်မှာတော့ဒါနဲ့ဒီညမှာ hero kit 2-1 တော့စထရိတ်လိုက်ရတယ်ဆိုတော့အရင်ဦးဆုံးတော့ battle ရတစ်ဖက်က
Nelly Fago Rush and in a Sabu, but Roman Gang in Bindy, Roger, Pegas, Terminate, Jolo Maria, Sam, Yena, Viviano. Oh, David, no, Dina, the cruise team, Mapiami, 2 years, poisoning him, Mapiami Chimes, so in lay. The Ali Magni has a Piami Charles with Nadim. Gain number one, driving with Piami Chiamis, and nothing on Ali Magni has a lower presses and saw mess with type mule that we hires a full name. You have a candle like Venevia, or whom Piami Chiamis with a palace name of Pani, Nolan Ubaru. You are 2 years, Pio Pinting as a demon, Miss it die. Bella. ရလာမှာဒီဘက်ကရူဘီတီတီအတွက်ရူဘီနဲ့ပြန်ပြီးထိန်းထားရအောင်အော့ဖန်စ်ဒီတိုင်ရရရင်နဲ့ပဲနောက်တစ်ချက်ကတော့ဒေမိတ်တကယ်မြားရပြဘယ်လရီမျိုးဟီးတကောင်တော့မခံစားနိုင်ဘူးဒီတော့လေးကိုဒေမိတ်မြားရလို့ပြောလို့ရရပြအဲ့တော့ဖန်စ်ဒါတွေတော့မက်ဒစီနီနဲ့ပဲသိမ့်ပိုက်သွားနိုင်ခဲ့သူကန်ချန်ကေလာတော့ပြန်ပေးလိုက်ရတယ်ဟိုဘက်မှာလည်းကျွန်တော်တို့ဒါဂျန်ကလာနိုလန်ပြန်ချောင်း
first day bi hiruki a myai da kaot tha nai ngi da so jo lan wa ane nge leu lo tru sa bi ta nyin ni bi pro me ma thaut tha de di na na damage ka le jo ran ni ma daw ma daw jan da daw ma ma so yi da ho de ho de player let de aku ka kain tha le justin aro justin ye na na aw lo di bwe ma ro pyan myo chi ya be bya long wa magic damage ka taw taw mya de late game so le tu eh one damage kwa sa taw taw le na de pi lo molina ka le team fight di ma so da revenge naw bai ma po bi ro jo ro da a thong win la de bo no so ro pwe ka sa ji 3 minute ma ro hiruki 3-2 ne snaro ပြောသလိုနှစ်သိန်းလုံးထုတ်လာတဲ့ drop ear ကျတော့ early to mid potential ပို့ပြီးတော့ strong ဖြစ်တဲ့ drop မျိုးဖြစ်တဲ့အတွက်ကြောင့်မလို့တော့ဒါမျိုးကတော့ early ဘက်မှာနှစ်သိန်းလုံးနေတဲ့ first starter တွေ second starter တွေပေါ်လာသပြီးတော့နှစ်သိန်းလုံးဘတ်တေခေါင်းတူးပြီးတော့ထေချဘော့ဆိုင်မှာပဲဟိုဘက်ကလည်း belarus mince သားဆိုရယ် combo မျိုးက team fight ဒီမှာတော့တော်တော်လေးတော့အားသာနိုင်နေပြန်တော့ဟုတ်တယ်ဒါပေမဲ့ဒီဘက်မှာပြန်ပြီး method c ကလည်းပြန်ဖြတ်မဲ့ tiger ရဲ့ impulsion တွေ gunny ပြခုံနာတွေအဲဒီနားရဲ့ကြောင်ပြောင်းနာတွေ ruby ရဲ့ offhand တွေ expert တွေလည်းတော်တော်များတယ်ဆိုတော့ဒီ king conlin နဲ့ဒီကျွန်တော်ဒီ belarus ရဲ့ဒီ eddie ruby တာလေးနည်းနည်းချုပ်တာလေးရပါတော့ဒီ spell တွေအားလုံးထိန်းနိုင်မှာမလားပေါ့နော်အဲ့တော့နောက်ကနေဒီ damage ပေးနိုင်မဲ့ဒီ dash နဲ့ bin နဲ့ damage အများကြီးပေးနိုင်ရင်တော့ဒီ combo ကတကယ်လို့အလုပ်ဖြစ်နိုင်တယ်။ late game မှာလည်း novaria ဆိုတဲ့ဒီ hero တကောင်ရဲ့ late game damage တွေကရှင်းနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ရှုပ်လို့တော့မရဘူး။မရဘူးဗျာ။ဟုတ်တယ်။ပြီးတော့ bin ဆိုတာလည်းဒီအသက်ငယ်တဲ့ကစားသမားဆိုပေမဲ့ရှေ့ကဒီပြိုင်ပွဲတွေ tournament တွေကြီးခဲ့တော့ကတင်းနှိမ့်နေတော့သူ save play နဲ့လောက under shot ပြီးပြန် carry တဲ့ပွဲတွေကျွန်တော်ရှေ့မှာမြင်ခဲ့ဘူးတယ်။အဲ့လိုပဲဟိုဘက်မှာလည်းဒီဒါပြန်ပြီးတော့ဒီ chuno ရဲ့ cloud ကြီးရမယ်ဆို group stage တွေမှာတော်တော်ကောင်းတယ်ဗျာ။အိုကနေပြ violet death မှာတခါတယ်ရက်ဂျက်ကြောက်သွားခဲ့ပြီအဓိကတော့ဒီ Tartar Fishion လာတိုးတာတော့မှ Method C လုံးဝတော့တိုးမခံဘူးလုံးဝကန်နေတဲ့ဒီ Guinevere ဆိုရဲ hero တကောင်ပေါ့ဘူးတော့တကယ်ကိုတိတ်တိတ်ချာချာတုံးမြနေတာ Rhyme Flicker King Kong လေးပေးလိုက်စစ်ဒီဟိုဘက်မှာတော့ထက်ပြီးတော့ Death ကိုထိန်းလိုက် Death ထက်ပြီးတော့ပါလာပြီထက်ပြီး damage ကြီးကြားထဲမှာတော့ Tartar ရော Jungle ရောပေးလိုက်ရတာကြီးကတကယ် Fakeon Rest တော့ကလုံးဝမတန်ဘူးဗျတကယ်မတန်တော့ဘူးဗျအဓိကတော့ဒီ Tartar ကေးရောမဲ့ချိန်မှာကျွန်တော်ပြောသလိုပဲ Tartar Position ရော Roma တယောက်ဖြစ်တဲ့ Jeff လာကြည့်တယ်တိုးပေမဲ့တပတ်ကထွက်လာတဲ့ Ken ရဲ့ Violet Dance တွေတော်တော်လေး damage များတယ်အဲ့ပြင်ကျွန်တော်နောက်မှာ Ryan Mick ဝင်လာသေးတယ်ပြောနေတဲ့ Ken နောက်တဲ့ AK Ryan Ryan Mick Ryan Mick ကိုတော့ဖျက်ဖို့ကတော့ damage တော့နည်းနည်းသွားလိုနေတယ်ဗျာနော်အဲ့တော့ Ken ဟိုဒီအချိန်မှာပြန်ပြီးမေးဖို့တော့ကတော့ तू ဘလင်းမရှိနေတဲ့အချိန်မှာပြန်မေးမှပဲအဆင်ပြေမယ်ဗျာတော့မဟုတ်ဘူးလားဆိုရင်တော့ तू ဒီအချိန်မှာပြန်ပြီးကေးယူဖို့ तू နဲ့အဲ့လိုမျိုး तू လည်းကိုယ်လည်းပြန်ပြီးတော့ဒါတီးဖို့တော့ကလွယ်မလွယ်လွယ်ဘူးဗျာဟုတ်တယ်အဲ့တော့ Falcon Rest နေတဲ့ Target တွေဒီ Objective တွေမှာပြန်တာဖို့တော့ try ခဲ့တယ်ဆိုပေမဲ့ဒီအရာတွေအသေးစိတ်ကိုအားစားဒါလုံးဝမပေးတော့ဘူးဒါပေမဲ့လောလောဆယ်ဒီအပေါ်မှာတော့ 2% 1 ဆိုတဲ့အနေထားမှာ Ruby DD Hero K လေးတော့ပြန်ပြီးတော့ပေးထားရပြန်ဟုတ်ပါတယ်အဲ့တော့ 5-3 ဆိုတဲ့ KD တခုတော့ပွဲကစားကြီး5မိနစ်ကျော်လောက်မှာနှစ်သိန်းလုံးနေနေတော့ဒါ Selection ပြန်နေပြီပေါ့နော်လက်ရှိဒါနောက်ပိုင်းရကြည့်မယ်ဆိုရင်တော့အများကြီးကွာနေရတော့မဟုတ်ဘူးသို့ပေမဲ့ Method C ဒါ Tartar Bay လေးရတာတွေအတွက်ကြောင့်မလို့တော့ဒါ 1.6k လောက်တော့စပြီးတော့အားသာချက်တွေရရှိလာပြီအဲ့တော့ဒီ Tartar နှစ်ချိန်ပေါ်ပြီးွားပြီဗျအဲ့နှစ်ချိန်လုံးမှာတို့ဒါ Battery စဖို့ကြိုးစားပြီပဲ Method C ဘက်ကတော့ Tartar Battery Position တွေမှာပို့ပြီးတော့အားသာချက်တွေရရှိနေတဲ့အခိုက်အတန့်မျိုးတွေကျွန်တော်မြင်ရတယ်ပေါ့နော်အဲ့တော့နောက်ထပ်ထပ်ပေါ်လာမဲ့ Tartar Battery တစ်ခုမှာဘာတွေထပ်ပြီးတော့လုံးပြသွားနိုင်မလဲနော်စောင်းတော့ကြည့်ရမှာပါFalcon Rest နေနဲ့ဒီအချိန်မှာသူတို့ရဲ့ team fight combo လေးတစ်ခုပေါ့နော်အဲအကောင်းဆုံးပြန်ပြီးတော့အတုံးချပြနိုင်မယ်ဆိုတော့သူတို့ဘတယ်လေးတွေပြန်တာနိုင်နေရဲ့ဗျဥမာ Mystic Star ရဲ့ဒီကျော်ဆွဲတာတွေအဲကြားမှာ Bellary ပြန်ပြီးချိန်ပြီးတာတွေဂျားရဲ့မှာဒီ mocket damage လေးတွေပေါ့နော်အဲဂျားရဲ့မှာဒီ Nolan နောက်ကနေပြီးတော့ damage အပိုင်ပေးမယ်ဆိုတော့ဖြစ်နိုင်နေတယ်အဘိနီကလည်းလောလောဆယ်လုံးဝသူ undead ပုံစံမျိုးနဲ့ family space တောက်လျှောက်ယူထားရဆိုတော့ maximum damage ပါဘတယ်လေးမှာ
ဒီချက်ပူပြီးတော့ပါဝင်လာနိုင်မယ်ဆိုရင်တော့ဖယ်ကွန်ရက်စ်နေနဲ့သူတို့ပုံဖော်ခြင်းနေနဲ့သူတို့လူချင်းနေတဲ့အရာတစ်ခုတော့သူတို့ပိုင်ဆိုင်နေနေဗျ။ဒီအောက်မှာဘင်းဒီဖန်ဆိုတော့အပေါ်မှာလည်းဂျူတော့တောင်းချက်ပြန်ဖန်နေရတယ်နော်။ဟုတ်ပါတယ်။ကဲတော့ဒီအောက်မှာလည်းကျွန်တော်တွေ့ရတဲ့အတိုင်းပဲ live ဒါဖက်ကရက်စ်အနေနဲ့တော်တော်လေးတော့ခံရရတယ်ရိုင်မေးပါထချဖို့များနေပဲကျွန်တော်ဘလဲစင်ဝစ်ဒမ်အေးဒီအောက်မှာတော့ရူဘီဒီဒီပဲဒါအဆုံးသက်ပေးနေဟီးရိုကိန်းနှစ်ကောင်ထပ်ပြီးတော့မက်ဒစီနေနဲ့တင်ပိုက်သွားပါပြီ။ဒါနားရဲ့ချောင်းနေရဲ့ပြည့်ဒီအပရိုရှင်းနေပါရောဒီဒီတိုင်ခင်ခေါင်းလေးနေအဘယ်လရီရဲ့အေဒီနေကာဘိုးတော့ဂျိုးသားခဲ့တယ်အဲ့လိုမျိုးပြန်ပြီးပုံဖော်ခဲ့တယ
Kami Yura, Kong is with me. But the Kumuli didn't know any hero you do, Mamma. Like the damage, not a damage, the Kayo Miari, Pini, Pelto, I get the toll, Surabia. And about that, maybe light ideas, so maybe you get the calm up, Yami Majala Bau. Tinia Marojo, Tigri, a Tigaro. Approaching two Mamma, normally your chest in Tammy, the lighting, the backup party, and normal. โอเคนะมาจูโน่พี่เดมิสที่จ่ายมาไรเมคแคนเนอร์แกมเบลินเดมิสที่จ่ายมาไรเมโลว์มาเลิฟวูเปียน้องมาเดสนี่เนี่ยเอ็ดดี้เดมิสที่เนี่ยทัฟฟี่ได้สูบเมคแคนเนอร์ที่จะมาเลเวตแทนสูรอตลอดเลี้ยเลยอามาเลี้ยเลยรู้มั้ยพี่นะน้ำออฟแทบจะรูบิตี้ที่ทัฟเทนได้ตัวตัวแต่แวนสูรอันนี้ทำมารูบิตี้ที่ตัวรอแต่แกมาพี่นายเนี่ยแบบแต่ไม่ตัวเต็มเต็มนี่เดียว3 versus 1 mah, 10 ku PME yang okay you dah bahaya. Rubi di di, tak kau lupa ni apa ya? Wah, dah iya lor, jono Rubi di dua dua ten awal lupa ni lah. 3 versus 1 now what different mah, jono 6.5 lah sih dah. So, Mathis si kena mau wow, tak kau jono Alibain, jono atas ibu dan mune sah sobya lah. Bi, taruh main ni ya cium sulang, ngalung no, ngalung no, ya biwa iya. Oh, nak wakal esem, คนนั้นเนี่ยฮิโรกิเต้าเจ้าเต้าเจ้ายาอะไรไปงานอะไรดีซีดีเอเวอร์ชันตัวนี้ซาบิโอเบ้เอาเด้อพี่นี่ซาบิจ้าตัวอะไรไปงานจะคู่มาแล้วว่าที่เพื่อนกับปูเพื่อตีตาอะไรแบบเอาเด้อเอาเด้อเนาะเราตัวดีก็ดีแบนลิสมาเลยที่กี้บาริโอเทลล่ะอ่ะที่ก็เราตัวดีเอวิสแตนนี่เนี่ยปงพบุมิสต์ดารุเบลล์ริโดทรัพย์บิทว่าละเมื่อตัวจำวันที่กี้อยู่แบนอะไรแบบเมื่อแต่พม่าเลยจะรู้ดัซซี่ที่ไทยรีเนี่ยพี่มีอยู่ดารุกุนลูก
sekarang pun sayang biar ni dah biru miah ni biar. Rob pergi dah ni ada tipi ni dah kau ni lawa lagi macam first law pola bisro di law raw kan sabi lo try ni babi. Di buaya le tani esok ni cini taruh kuma dua mesu le punya ni ada gayu agau ni. Di dah le di meja mah di nanau bubi pepta pira le par le demi kah le atani esok dah nak kuma ali dah ali lo berpelu ya. Macam ini time ni kau mana lawa bersih dia. Okay. Cini aro dah macam ini cini berpelu aziti tapi ibu cipta pira itu tak kau lo berte. Jadi lo piami lo lulu lo yani gaybi. Enam aziti piami. Jauh belowe, memang sedang piang biu yuma lah. Tapi kalau spare ni, nenek miss tuar esok dina dekuk maro. Saya kon rest dekuk kuro piang no lupa. Emang cek ian swear lo mea. Walaupun spare alam piang pi tuar no. DJ tiang fight dekuk aro, mesti siap putanai ni lo tene. Oh, baru baru tene ni le putuan ni aja mono. Lo low le isi kilo lo mea. Dah saya kon rest ni ne piang la biu. Dah tu nenek check ian ni le mono. Depan malu ruby tidi. Jadi kalau fail lo pengen muli sabi lo try ni ke dulu. Depan malu right me. Tu ye mesej dana power me so ini power ni kon tempia awan ini akhirnya mula serius lor. Pada budak siapa fail lor ni, pada saya mesti offen. Nampak ni dua ria tempi di cara mula remix. Akhirnya cawa ke BCD. Akan tu siapa kabel lubiran. Oh nampak ni Juno play dulu. Aku remix piami lo bandi ke tu siapa chain ni ke le jazz. Takkan bah piami lo bandi ya ini be. Lor nak kepo dua jenok siapa piye hubya. Okay, ramat sini ni lor di lopat deli malor. Datuk tani ni so ni dah aku akan kui ngau yubi lor be. No, air ni ni ber temi sign awal ni ber biasa ber. Fakun rest ni ni lor, aku ini ni ni ber piang yang ager suvi mele, ni ber different yang kuat ni dah ye. Eh, tapi kalau di mata si ye, tengah jadi jahai mah, dah zah ini terus piang piangan lah ya ber. Okay. Maka tawshau di nama temi tawshau spani, kaya di low long atau juru mejau. Okay. Kalau maku le ni ni piang kuat awal, tapi kalau ruby didi baru low fade dah lulu baru ni piang day, dah ruby didi ni jesse ye temi di jahai mah. Ramai kapling hiu kipila ya lor, maku le nak temi pilu mejau, sabi lor. Eh lor ya pilai ya lor.
ไรเมนเอาเตะเจเจสเนี่ยแดเมจจ่ายมาแทจ่าวาไปพี่ครับทีนี้มาเจสเนี่ยฮิวกี้จี้ไล่ไปอ๋อฮะซีโร่เกียร์4โฟโลแอนด์ออซิตี้เนาะเปลี่ยนยาวาพี่สรดีลอนเนี่ยตัดลุยันลุยไปมะล่ะเบดอินิเชียร์เนาะมาปาโรเฟสลอฟนี่เนาะมาลอรอคอนโซลปုံเซ็นเนี่ยไปเฟกเรชอันนี้เนี่ยเดฟเฟนเนอร์เนาะแมก็ไม่อยากได้อยู่เปียเนาะเอ้ยนัมเบอร์รูบี้ดีสเปลลี่รอเจนชี่นี่เนี่ยไตนาตะคู่มาออฟเฟนลี่ก็รอเนเน่ลี่รอกิ
ဒီကတော့ကျွန်တော်တို့ဒီဘက်တဲမှာအဒီကတော့အားလီပိုင်းကတော့မက်ဒစီအနေနဲ့ပို့ပြီးတော့ကျွန်တော်တို့ဒီဘက်တဲဆိုင်လို့ကောင်းနေတဲ့အနေထားမျိုးတွေတော့ရှိတယ်ပေါ့နော်အဲ့တော့ဒါမက်ဒစီဖေဂွန်ရက်ဒီနသိန်းလုံးရဲ့ကျွန်တော်တို့ခေးနံပါတ် 1 အဲ့တော့မှာဂျက်ဘာဒီမှာပြန်ပြီးယူနီတက်တိုင်းတစ်ခုမှာဖက်ကရက်ပြန်ပြီးတော့ဒီလော်လေးကိုတော့ပြန်ထရိုင်းမတ်တော့ဂျူးစားနေခဲ့စပြီးတော့ဘလင်လေးကတော့စကုန်နေပြီအဲ့တော့မှာဂျက်ဘာဒီမှာပြန်ပြီးလုံးနိုင်မလဲဖက်ကရက်လောလောဆယ်အနေထားတွေကိုသူတို့လာလုံးဝပူးပြီးတော့သူတို့နေထားရပါတော့အဲ့တော့ဒီဟိုဒီအရာတစ်ခုလည်းသူတို့လုံးဝသိရတာဒီဘက်ကမသိသေးရတယ်လုံးဝလောရစ်စတက်ပြန်ပြီးလောက်သွ
โอเคเว้ยเนาะแกไรเมทไรเจ็ตนักกองลงเปลี่ยนพี่ถั่วๆๆลาออกเหมงาอองลงลงเปลี่ยนพี่ดิฟเฟนลงแล้วย้ายหนีออกเหมทีเนี่ยだเมโฮบมากะเลยเซคันด์โลเนี่ยดูลงว่างาอองลงเปลี่ยนพี่ตัดลาพี่ซอเฟกเรสบลูพี่ดิฟเฟนมาเลยแกเปลี่ยนพี่บลินลีเนี่ยโคนาเนี่ยนับดาเมจจ่ายมาไรเมทเปลี่ยนพี่ซวยโคดาเลยซุบิเมเนาะบ่เจซิดาเมจจูนวยดาเมจดิออฟเฟนตะป่าวะเว้ยมีเปียเมลริซาบิช้อวายเนาะดิบินนี่ตาวจอกดาเมจดิแคนเ
fine ni ba bi kero alan le mega out ka re ta phak ka ro red dash ani ne creed pye le phye shin ni ne be sape kon wa de naw ma ro medic ni ne le yan yi khong to bi ro winner myu ri ba ri lou lu ro ma ya u ba so di ka battle space pye often queen bi ya naw ma can damage oh my ryan mock tap pye cha wa ke bi flick ka often to to kaung ne lo pyo lo ya be red dash pye bi wave da ye fetch damage si pye no pe da de bini damage ti shin ni ba de de and no ma ro jo bellery pye mi thwat la ke de time na de khu ma ro ဒီတမ်းမီဒီမှာတော့ရိုင်ဘော့ကတော့ကျွန်တော်ထိတ်ဆုံးမှာပြေးနေတာပဲဟိုဘက်မှာတော့ကျွန်တော်တို့ဒါဒီပလေးယာ၉ဘိုင်းနေရာကြီးမယ်ဆိုတော့ဂျူနိုပေါ့နော်သူကတော့ထိတ်ဆုံးမှာတော့ရှိတယ်ဒါဘင်းနီလည်းဒမ်းမီတော့ပြန်ထွက်နေပြီအဲ့တော့အိုင်တမ်မိုင်းရဲ့သွားကြည့်မယ်ဆိုသူတို့၂000လောက်တော့ကွာဒါပေမဲ့လေကင်း၁၉နာမိနစ်တိုင်မျိုးမှာဆိုတော့အိုင်တမ်နီလည်းစုံနေပြီဆိုတော့ပြောချင်
Falcon Rest in the DJ mah sekon enam minit soe time ada kuwa. Mungkin jo, lagi ni bahdi jauh ni lu belu yari. Dobi me, terus bama. Aida ni lu an ni dia. Falcon Rest ni lu an ni dia. Tua tenda lau aida, tua tenda time ada kuwa. Falcon Rest ni ni, betul siu kiamir bateri mah matau ya. Hebat. Lu an ni aida ni dia kiamir tua lagi me soe no. Falcon Rest ni ni kiamir ada, betul siu tilu yari ni ni dia nyai jauh babi. Hebat. High ground ni yari betul piang defender me pungsi amu biar tilu pola ye. Jono saya dino tua biru meluting ulu tene, bau tu nawa gap yang kuat ni je cima. So nalu failo pungsi amu ni be, pada pungsi siu sa biru tema be, mesti sini ni. Ada tilu, pila bi high ground ni abe defend lah. Damu low pila biru low opposite lima, ni ni bapa lima bi tua trade amu ni. Jadi, dah papa nenek low naik mesu lucin le, asin bilai me. Lo tuan lu buat lo, tak keu ka keli me. Mega thong ni perasaan le, lo count tuan mesu ya. Kena jono lo alu be, mesti sini ni. Tiap mac tie create, kene biari, nanari panie do cembu. Jono lo buat sini tuan bo yang kade. Abi ruby di dia, ruby le panie dia, ya no. Ruby ale level sanga, api aida api ni esu aja. Di ruby o piapu dingu, do roli kade. Do roli kade, ok. Eja mac di sini dia, di tie create evolution ni ale. Yo dia, supply di supply di popular aja. Biar nama le. จ้าวลีเดียวสิเดียวเนาะไอเดมี่เดียวดีเกมมาเฟกุเรสนี่เนี่ยแต่เกี่ยวมาแข่งร้านไหนไม่รู้เปล่าด้วยยาเลยดีเบลเลอร์มิสเตอร์ตาเอเยี่ยมมาเลยฮิวนักเก่าเรามาคนเราเต็มอยู่เปียตัวอ่ะเนาะเก๋แล้วเราจะมาเราเนาเดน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 เจียวว่ะถ้ามันบีร์มัตติซี่ยาชิตัวไอเนี่ยไปต้องยิ่งมีเอาดิตาโลเนี่ยดูเวดคาร์เรเบดีเกย์นัมเบอร์วันโอ้แต่เอโนมาล่าสว่าเราเช็ดตัวเชียวไม่เป็นเราทีเดียวเราเลยเนี่ยไ
20 ပြီပေါ့နော်ဟုတ်တယ်လက်ရှိဒီ megathon lane pressure ဆိုရဲအနေဒါတစ်ခုကဒီတက်လာမယ်လို့ defend ဘိုးကရင်းတော့လွယ်ကူနေတယ်ရေလို့တော့မဟုတ်ဘူးဘာလို့လဲဆိုတော့ network လေ item အရာလေကွာနေတာကြောင့်ပါတယ်ဗျဒီဘက်ကတော့ကျွန်တော်တို့ဒါခုနပြောလို့ city 2 man လောက်ဒါဖမ်းနိုင်ခဲ့မယ်ဆိုဒီပွဲကပြက်ဖို့လုံးဝတေချာသွားပြီဒါမှမဟုတ်လေတစ်ဖက်က Bellary Flicker Roof တွေ Ryan Mickey ကျွန်တော်တို့ဒါလောက်ွက်တွေဒါပြန်ပြနိုင်ခဲ့မယ်ဆိုရင်လေ high ground တွေကနေပြီးတော့အကောင်းဆုံး defend နားနိုင်မယ်လို့တော့เนาะပြောလို့ရပါတယ်ဟုတ်ပါတယ်ကဲတော့ minute 20မှာထပ်ပြီးရရှိလာခဲ့တဲ့ MYTHIC တက်လွန်နဲ့အတူပဲဒီပွဲကိုအံ့ဖို့တော့ကြိုးစားနေခဲ့ဗျအဲ့တော့ city ဝင်လာပြီ emotion တကောင်းတော့ game မပြီးသေးဘူးကြက်ချင်းမှာတော့ rule နဲ့အကောင်းဆုံး defend ထားဆိုမဲ့ lot damage တွေအရင်များနေနောက်မှ junior damage တွေအရင်များနေရယ်ဆိုပြီးရဲဂျားထဲမှာတော့ထပ်ပြီးတော့ပဲပိုးဘက်မှာတော့ junior ထပ်ပြီး damage တွေထပ်ပြီးတော့ပေးထားရင်နောက်တစ်နှစ်ကောင်မှထက်ကြသွားပြီဟိုကလည်း max max damage ကမရှိတော့ဘလုံးမပတယ်မှာထပ်ပြီး defend mode တော့ကမဖြစ်နိုင်တော့ပဲနဲ့ပဲ game 1မှာတော့ mythic c เนาะဒီတက်လုံးနဲ့ပဲကျွန်တော်တို့နိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်เนาะโอเคเนาะอ่อเจอ